မင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာဇန်နဝါရီလ6ရက်နေ့ကကိုဗစ် -19 ပိုကူးစက်ခံရသူ 3,200 ခန့်တော့ထပ်မံမြင့်တက်လာခဲ့တဲ့ဆိုတဲ့သတင်းပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်တို့ကနိုင်ငံကျော်အနုပညာရှင်များအဖွဲ့အစည်းများအောင်ပြည့်စုံဆွေးနွေးခြင်းနဲ့ကျေးဇူးတင်ကွန်ပြုစကားပြောကြားခြင်းခံနာကျင်းပခဲ့တယ်ဆိုတဲ့သတင်းကိုဗစ်ကာကွယ်ဆေးဝယ်ယူရန် ARB Foundation ဥက္ကဋ္ဌမှငွေကျပ်1ဘီလီယံလူရန်ခဲ့တဲ့ဆိုတဲ့သတင်းတရုတ်နိုင်ငံကငွေပေးချေတဲ့ application 6ခုကို American ပြည်ထောင်စုကပိတ်ပင်လိုက်တဲ့အပေါ်တရုတ်အစိုးရကပြစ်တင်ငွေဖန်လိုက်တဲ့ဆိုတဲ့သတင်းလာပါရှင်ဝမ်သတင်းစီစဉ်ကနေပြီးတော့ကြိုဆိုပါရစ်ဒီနေ့အတွက်ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံမှာဇန်နဝါရီလ6ရက်နေ့ကကိုဗစ် -19 ကူးစက်ခံရသူအယောက် 3,200 ခန့်တော့ထပ်မံမြင့်တက်လာခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်ဇန်နဝါရီလ6ရက်နေ့ည8နာရီကကိုဗစ်ပိုးကူးစက်ခံရသူလူနာ996ယောက်ထပ်တို့ကစုစုပေါင်း 32,188 ယောက်ထိရှိနေတာပဲဖြစ်ပါတယ်ဇန်နဝါရီလ6ရက်နေ့အတွက်ဓာတ်ခွဲနမူနာပေါင်း 18,289 ခုကိုရန်ကုန်မြို့သားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနနှင့်ဆေးသုတေသနဦးစီးဌာနအပါအဝင်ဓာတ်ခွဲမှုဆိုင်ရာဌာနပေါင်း73ခုတို့မှစစ်ဆေးခဲ့ကြတာပါလက်ရှိချိန်ထိမြန်မာနိုင်ငံမှာကိုဗစ်ဓာတ်ခွဲနမူနာပေါင်း19သိန်းကျော်ကိုစစ်ဆေးခဲ့ပြီးဖြစ်ကလက်ရှိချိန်မှာပိုးတွေးရှိရတဲ့သူပေါင်း 32,188 ယောက်ထိရှိနေတာလည်းဖြစ်ပါတယ်ဇန်နဝါရီလ6ရက်နေ့ည8နာရီအချိန်ထုတ်ပြန်ချက်အရမြန်မာနိုင်ငံအတွင်းကိုဗစ်ကူးစက်ခံရပြီးနှလုံးသွေးတို့ဆီးချုံနဲ့တခြားရောဂါအခံလေးရှိကသေဆုံးသူဦးရာဆိုရင်တော့နောက်ထပ်19ဦးထပ်တိုးတာကြောင့်စုစုပေါင်း 2,985 ယောက်ထိရှိပြီးဖြစ်ပြီးတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးနှစ်ကြိမ်ဆက်ပိုးမတွေ့ရှိရသူဟာဆိုရင်လည်းအယောက်31,400ယောက်ထိရှိပါတယ်လို့သိရှိရပါတယ်ရှင်ကျမရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးနဲ့ရန်ကုန်တိုင်းဒေသကြီးစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းတို့ကကိုဗစ် -19 ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းများမှာပါဝင်ပံ့ပိုးဆောင်ရွက်ပေးနေကြတဲ့နိုင်ငံကျော်အနုပညာရှင်များအားတွေ့ဆုံဆွေးနွေးခြင်းနဲ့ကျေးဇူးတင်ကွန်ပြုစကားပြောကြားခြင်းအခမ်းအနားကိုဇန်နဝါရီလ6ရက်နေ့ည8နာရီအချိန်မှာဗီဒီယိုကွန်ဖရင့်နဲ့ကျင်းပခဲ့ကြတာပဲဖြစ်ပါတယ်။အခမ်းအနားမှာတော့ရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနမှဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာထွန်းမြင့်အခမ်းအနားကျင်းပရခြင်းရဲ့ရည်ရွယ်ချက်အားဦးစွာပြောကြားသွားခဲ့ပါတယ်။ပြီးရင်နောက်မှာတော့ရန်ကုန်တိုင်းဒေသကြီးဆိုရအဖွဲ့ဝင်ကြီးချုပ်ဦးဖြိုးမင်းသိန်းမှအတိအမှတ်ပြုဂုဏ်ပြုစကားမူကြားခဲ့တာပါ။ဆလပီကျမကြီးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးမှရန်ကုန်တိုင်းဒေသကြီးဆိုရအဖွဲ့ဝန်ကြီးချုပ်ရဲ့ဥဆောင်လမ်းညွှန်မှုပြည်သူတွေလိုက်နာဖို့အတွက်အမှုအကျင့်ပြောင်းလဲစေရန်ဆောင်ရွက်ရမှာအသိပညာမြင့်တင်ရမှာအရေးပါပြီးတော့ကိုဗစ် -19 ထိန်းချုပ်မှုများမှာပါဝင်အားဖြင့်ကူညီပေးခဲ့တဲ့အနုပညာရှင်များရဲ့ပံ့ပိုးကူညီမှုကိုကျေးဇူးတင်အသိအမှတ်ပြုတဲ့အပြင်အနုပညာရှင်များအနေနဲ့ကျမကြီးနဲ့အားကစားဝန်ကြီးဌာနဝက်ဆိုက်ကထုတ်ပြန်ထားတဲ့သတင်းမှန်များကိုဖြန့်ဝေပေးပါအခုလိုပဲတိုက်တွန်းပြောကြားခဲ့ပါတယ်ဒီလိုကိုဗစ်ဒီနိုင်ငံတော်ရဲ့အရေးဖြစ်တယ်ဒီနိုင်ငံတော်ရဲ့အရေးကိစ္စမှာဘယ်သူမှဆော်အောင်မှုမရှိဘဲနဲ့မိမိစိတ်ဓာတ်ကူညီတဲ့စိတ်ဓာတ်နိုင်ငံရဲ့အရေးဟာအရေးကြီးဆုံးဖြစ်တဲ့စိတ်ဓာတ်နဲ့ကူညီပံ့ပိုးတဲ့အမှုပညာရှင်များအားလုံးကိုကျေးဇူးတင်တဲ့ပြင်လေးလေးလေးစားပါတယ်ဂုဏ်လဲယူပါတယ်ဂုဏ်လဲပြုပါတယ်တစ်ချက်ကဒီနေရာမှာကိုဗစ်ကိုထိန်းတဲ့အခါမှာကျွန်တော်ကျန်းမာရေးအားကစားဝန်ထမ်းတာ SOPD guideline တွေ
Nibuari, Miai Chavan, Nibuari, Pizu, Laina Vuluari. A Pizu, Laina Vodraga, Genoma, knowledge, attitude, practice. Tiana Malona Bau, a new Penyashina ruler, Pizu Mian Laina, behavior, Chimpion, Lupira, Chibar, a low Yetivari. A mea Javi, a new Penya, the Lombo, a Lungo Yeti, Pizu Jamai Ganama. Health literacy promotion, Pizu Mian, advocacy loa me. บาผิดเด้บาจ่องผิดตีบ่โหลุไปล่ะกะอนุปัญญาชินญาผิดเด้ด้วยอนุปัญญาชินญีมะดิมิมิโดดิอล้นอเยจี้ดอดิโควิดคอนโทรลมาลงนี่เลยสรเอาตีเสร็จขึ้นมาเลยปริตัยไอคอนน่ะตรุเว้ผิดเด้ตรุมาฟอลโลเวอร์ยะเลยอย่างน่ะเลยใต้เนี่ยตั้นเนี่ยชื่อเลยอนุชิดเด้ด้วยอายุมะดิโกชิดเด้ด้วยเปียวลุชิงกูอ่ะเล็กขึ้นมาโตบิอะกูขึ้นมาอินเทอร์เน็ตเฟซบุ๊กดิชื่อเด้ด้วยอนุปัญญาตะหยอกกะเปียวเลยสรเลยสรเลยตะบี้ลงเปลี่
ဆလဘီအနုပညာရှင်များမှအနုပညာအင်အားနဲ့ပါဝင်ကူညီဆောင်ရွက်ခဲ့မှုများအားအသေးသေးတင်ပြခဲ့ကြပါရယ်အဆိုပါကွန်ပျူတာရှင်မြင့်ရှင်ခန္ဓာကိုယ်တော်ကျန်းမာရေးနှင့်အားကစားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးနှင့်တာဝန်ရှိသူများရန်ကုန်တိုင်းဒေသကြီးဆိုရွာအဖွဲ့ဝင်ကြီးချုပ်နှင့်တာဝန်ရှိသူများရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနမှနှင့်တာဝန်ရှိသူများယူအမ်အက်စီစီအိုင်းမှတာဝန်ရှ
COVID-19ကာယောဂါကာကွယ်ဆေးဝယ်ယူဖို့အတွက်နိုင်ငံတော်ကိုငွေကျပ်2ဘီလီယံလှူဒါန်းလိုက်တယ်လို့ARE Foundation ဥက္ကဋ္ဌဦးစောစောကပြောကြားလိုက်ပါတယ်။COVID-19ကာယောဂါကာကွယ်ကုသရေးအတွက် ARE ကိုဗစ်-19ကာယောဂါကိုကြော်လန့်နိုင်မှုအတွက်နိုင်ငံတော်အစိုးရ၊ကျန်းမာရေးနှင့်အားကစားဝင်ကြီးဌာနတို့ရဲ့ဦးဆောင်မှုနဲ့ကြားရနေရာမှာအားလုံးနဲ့အတူပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဦးစောစောကသူ့ရဲ့လူမှုကွန်ရက်ကနေတဆင့်ပြောကြားထားတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ22ရက်နေ့ကဆိုရင်လည်းမန္တလေးကARE ကိုဗစ်စင်တာအတွက်သင်္ကားတောင်လူရန်ခဲ့လို့လည်းသိရှိရပါတယ်ရှင်။တရုတ်နိုင်ငံကငွေပေးချေတဲ့ application တွေကိုအမေရိကန်ပြည်ထောင်စုကပိတ်ပင်လိုက်တဲ့အပေါ်တရုတ်အစိုးရကပြစ်တင်ဝေဖန်လိုက်ပါတယ်။အလီပေး၊WeChat ပေးနဲ့တခြား application 6 ခုကိုပိတ်ပင်ဖို့သမ္မတထရန်ကလက်မှတ်ထိုးလိုက်တာကြောင့်ဒီ app တွေနဲ့အမေရိကန်ပြည်ထောင်စုမှာငွေအလွှဲပြောင်းလုပ်လို့မရတော့ပါဘူး။လုံခြုံစိတ်ချရမှုမရှိဘူးလို့အကြောင်းပြချက်နဲ့ဒီ application တွေနဲ့ငွေအလွှဲပြောင်းလုပ်တာကိုအမေရိကန်အစိုးရကပိတ်လိုက်တာဟာဆိုရင်တော့စီးပွားရေးပြိုင်ဘက်ဖြစ်နေလို့အသာစီးရအောင်လုပ်တာပဲဆိုပြီးတော့တရုတ်အစိုးရကဝေဖန်ထားပါတယ်။ အမေရိကန်နဲ့တရုတ်ဟာနှီးပညာ၊လုံခြုံရေးနဲ့ထောက်လှမ်းရေးကိစ္စတွေမှာအပြန်အလှန်ဆက်ဆွဲရင်းနဲ့နှစ်ဖက်ဆက်ဆံရေးရာဆိုရင်တော့ဆယ်စုနှစ်အတွင်းအနေအဆုံကိုရောက်လာခဲ့တာပါ။တရုတ်ကုမ္ပဏီတွေကိုလိုအပ်တဲ့ကာကွယ်မှုတွေစောင့်ရက်ပေးမယ်လို့အစိုးရပြောခွင့်ရှိသူဟွာချွန်ရင်းကပြောတာပဲဖြစ်ပါတယ်။
American soya garo deo ha. A semi nibian yarigo, Nimios on Tongi Yayu Navy or American yet take down Lonjo ye. Nibian yarigo, application way or Pisicari Yarigaba, Koyu Nielu Biobari. American Pidu Dudu ye, Koye a salary, Panayi a chain irigo, the application riga Yayu in it. Deo community a soya sigo, Lepian Beni Yellow let them not trang up your rabble. Tio soya garo daha, Maman cane so swear jello, Niso gave your Luma Sansan, and Nigel Nalu let Opian Tabari. ဒီရောက်နိုင်ငံကထုတ်တဲ့စမတ်ဖုန်း ဒီနေ့ဝိုင်လေးစီစဉ်ကိုစောင့်မျှော်ကြည့်ရှုခဲ့တော်လဲကျေးဇူးတင်ပါတယ်။နောက်ထပ်ဝိုင်လေးစီစဉ်မှာဆိုရင်လည်းပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်။အားလုံးပဲကျန်းမာရှင်လန်းကြပါစေရှင်။